ဟုတ်ကဲ့ပါတယ်။ဒီလိုင်းတာပြည့်တဲ့ဟိုရဟန်းကျေးဇူးတွေနာသူတို့ပြောရှင်းရှင်းလေးမြင်းမြတ်တဲ့ဘာမှမလုပ်နဲ့ပစိုးလေးပဲခွင်းတိုင်းလာကျမတို့အားပေးမှာရဟန်းကျေးဇူးတွေပါတယ်။လိုင်းတာပြည့်တဲ့တွေကစလိုက်ကိုရဟန်းတော်ကြရဟန်းအားပေးတာကားတိုင်းမို့နော်ကားတိုင်းအားပေးတယ်ဆိုစလိုက်ကအဲ့ပြည့်တဲ့နေပြည့်ကျင်နေတယ်နော်။ ရဲဝန်တာတာပေါ့ဒါဘာကအတည်နေပေါ့နော်ပို့ပြီးတော့လဲဒါကျွန်တော်တာဝန်ကြီးရလို့လဲခံစားရတာပေါ့နောက်ကိုလဲကျွန်တော်အကောင်းဆုံးပြောင်းစူးစမ်းပါမယ်လို့ပြောချင်ပါတယ်။ဘယ်လိုလဲ ဒီကဒီနေ့ပြီးွားရုံလေးပေါ့နော်လိုင်တာရုံလေးပေါ့ခလန္တာဝစီရရုံလေးပါဒီလိုမျိုးဒီကသွားပြစ်ခဲ့တဲ့အကြောင်းရင်းလေးကကျွန်တော်တာမှလည်းပြောတယ်ပေါ့နော်လိုင်တာပြည့်တဲ့တည်းကစလိုက်ကိုရဟန်းတော်ကြရဟန်းအားပေးတာကားတိုင်းမို့နော် ခိုင်းအားပေးတယ်ဆိုစလိုက်ကအဲ့ပြည့်တဲ့နေတွေ့ကျင်နေပေါ့နော်တွေ့ကျင်တဲ့သူ့ကိုရဟန်းတကယ်ချစ်တယ်သူ့ရဲ့တကယ်ပြတ်ပန်နေပေါ့နော်အဲ့ဒီပြည့်တဲ့နေရှိသွားကျင်တယ်ဒီကားလေးမှသူမားရကြတဲ့ကဒါရဲ့လို့ကိုကြီးပရမောင်းဆုံးကားလေးလည်းပြန်ရိုက်တဲ့ကားလေးလည်းပြည့်တယ်ပြည့်တဲ့နေတော့တွေ့ရအောင်စလိုက်ကချစ်ချင်းလိုက်လုပ်ပေးတာပေါ့နော်အဲကျွန်တော်ပြည့်ချင်တာလေးသူကပြည့်စည်
ြားတဲ့အတွက်ကိုကြည့်ပြီးတဲ့အချိန်မှာတို့ငုံနေတာရောတို့သဘောကျနေတာရောခံစားရတာဒီဘယ်လိုပီတိဖြစ်မှန်းမသိဘူးဘူးလို့ပေါ့နော်ဒါကျွန်တော်တို့ပြည်သက်နဲ့ဘယ်လိုသွားမတွေ့ရတာပါလားဆိုလို့ရှိရင်တော်တော်လေးကြာပါပြီဒါအခြေအနေရပေါ့နော်အဲ့လိုပိုပစ်တွေဖြစ်လို့နေပြီးတော့မသွားပြေဘူးပေါ့တော်တော်ကြာပြီနော်ကြာပြီ၄နှစ်လောက်ရှိပြီ၄နှစ်၅နှစ်ရေဆိုတော့ကတိုင်းလေးပါကျွန်တော်တို့ကိုမာတပြည်လုံးရန်ကုန်မင်းကလေးကိုသွားတယ်ပေါ့နော်ဒါတော့အခုမှပြန်လို့ဟုတ်ဒါအခုမှဒါကျွန်တော်ဒုစရာအဲဦးတော်ရဲ့ခါမှာကျွန်တော်တို့လို့သွားပြီးတော့ဦးတွေ့ဆုံရတယ်ပေါ့နော်သူတပြည်ဦးနဲ့အတူတူသွားပြီးတော့အရင်သားတို့ဟိုကြောက်စာတို့ဘာလို့တော့မှလည်းနော်အဲ့လိုပဲဒီလုံးမှာပဲသွားကြတယ်ပေါ့နော်အော်ကိုလည်းဦးနဲ့မှတ်ရဒါသွားတယ်တွေ့ဝင်လဲတွေ့ဆုံဝင်လဲရတဲ့အတွက်ကျွန်တော်အရင်လုံးဝသားပါတယ်ဒီလိုင်းတာပြည့်တဲ့ဟိုတော့ရန်ကျစုတယ်လားသူတို့ပြောရှင်းရှင်းလေးမြင်းမြတ်တဲ့ဘာမှလုံးလဲပစိုးလေးပဲခွင်းတိုင်းလားကျမတို့အားပေးမှာရန်ကျစုတင်ပါလေတင်ပါလေဟိုရန်ဝန်တာတာပေါ့ဒါဘာကားတင်နေပေါ့နော်ပို့ပြီးတော့လဲဒါကျွန်တော်တာဝန်ကြီးရလို့လဲခန်းစားရတာပေါ့နောက်ကိုလဲကျွန်တော်အကောင်းဆုံးပြောစူးစမ်းပါမယ်လို့ပြောချင်ပါတယ်ဒါကတော့အစားဆုံးပဲဘာမိတ်ကတ်မှမလေးဘူးတော့ဘာလို့မျက်နှာကြောင်နေပဲရိုက်ထားတာမိတ်ကတ်တုံးတာကြတော့ပြေးပါရဲ့အတူမိတ်ကတ်တုံးတာကြတော့ဟိုကလက်ဖောက်လိုက်တဲ့ခံလို့ကြည်စံထိတဲ့ခံလို့နော်ဖြိုလေးတန်ရရတဲ့ဟာလို့ဖြိုလေးတန်ရရတဲ့ခံရတော့ဆိုင်ဖက်ကများတယ်ဆိုင်ဖက်မိတ်ကတ်တော့တော်တော်များတယ်များတယ်ဆိုတာဟိုတန်ရခံခံနေတော့ပေါ့တနေ့ခံနေတော့ပေါ့ဟိုကင်ကြီးတို့လည်းတော့ပြောင်းလာသေးတယ်ဆိုတော့အဲ့ဒီချက်ကပြည့်တောင်းဆိုပြီးတော့ဟုတ်လားမကင်ညာအဲ့ဒီဟိုမျက်နှာကိုဖြောင်းတဲ့ချာကိုရှေ့ကစိုးကြီးဆိုရဲအတားကိုဒုက္ခပေးတဲ့ဘုံလောက်ခိုင်းတာ။ तू ဥရဲအဲ့ဒါတွေလှုပ်လိုက်တယ်အဲ့ဒါပို့ပြီးတော့သဘာဝကျမယ်အမှန်တော့ချွန်တာ။ तू အပြင်မှာလည်းချွန်တယ်ချွန်လို့ကားထဲမှာလို့မဟုတ်။အဲ့သူများကိုနားအောင်ဆိုတော့ပြောတာ။အေးအေးလို့ဥလှုပ်ပေးမယ်အဲ့လိုတားကြရင်လှုပ်ပေးမယ်ဆိုတော့ तू သူ့ကြမှာလောင်းလိုက်တာ။တကယ်ကြိုက်တော့ကျွန်တော်တို့က69ဆက်လောက်လောင်းလာ။အစင်သားရှော့ဝေးပါဆိုလို့တစ်စက်ပဲချလိုက်တယ်။တကယ်ကြိုက်တော့တော်တော်လောင်းမယ်။ဒါပါမြတ်ပါဗျာတက်ရှင်းချက်နေဆိုဒီလိုတက်ချက်ဒါတော့အဲနောက်ထပ်လည်းကျွန်တော်တို့ဒါရေကူးကူးတဲ့စီစဉ်ထားတဲ့ဇလိရှိပါတယ်ဟုတ်ပြီးရင်အခုတော့လက်ထဲတော့ရောက်ပြီပေါ့အဲကျွန်တော်တို့စပြီးတော့အချိန်ကြီးပြင်ဆင်လုပ်ပါတော့ကျွန်တော်ကတနှစ်ကိုတကားပဲရမယ်ဆုံးဖြတ်ထားတာပေါ့နော်အဒီလိုတစ်ခွင့်ရတော့ဒီနှစ်အတွက်ကျွန်တော်ရဲ့တကားတွေတော့ရွှေ့ဆင်ကားကြီးပါဒီကားရိုက်ပြီးကျွန်တော်ဒီနှစ်အတွက်ဆက်ရအောင်မဟုတ်တော့ဘူးဒါမဲ့နောက်နှစ်မှလည်းရိုက်မှာပါအဲခိုးစစ်เออเอาโดดไปซะเฮ้ยอย่าๆมิ้มมามิ้มมาเนี่ยงาไต่มั้ยงาไต่มั้ยงาชิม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 เออตนเอาปิดเสร็จจนแล้วอู้จ่อเมน่าก็เลยปิดเสร็จจนแล้วปอนเนาะดาอู้จ่อก็จะรอเปล่ามั้ยซุรู้สิตนเอาไดรเตอร์ซะปิดตาจะรอโกตายเนี่ยสายไปไดรเตอร์ปิดตาไดรเตอร์ซะปิดเลยซุยมั้ยตนเสียรู้จนตบอดาจะอู้จ่อเองตนเอาดุเดกาจะอู้จ่อเองเนาะตะเดกาเลยอู้จ่อเอง
ကျွန်တော်နဲ့တွေ့တဲ့အချိန်မှာဆိုကျွန်တော်ရမ်းတယ်ရမ်းတယ်လည်းဆိုတော့သူစိတ်တရားကျွန်တော်ကတော့ဘယ်လိုလဲဆိုအဲ့တော့ကျွန်တော်ကျွန်တော်ခေါ်လိုက်တာကျွန်တော်ပထမဆုံးရိုက်တဲ့ကားကနည်းနည်းလေးလမ်းတဲ့ကားတဂေါ်လီပေါ့နော်ဂေါ်လီတောင်နေနှမ်းခေါ်လိုက်တဲ့အချိန်မှာကျွန်တော်နှဲ့မှာရမ်းညီတာရမ်းညီမှာသူအကုန်လုံးဟိုပြင်မာလူမှုဆိုင်မှာနေရမဲ့ပုံစံပေါ့နော်ခေါ်ကြရမဲ့ဟာလေးလည်းတင်ပြီးတယ်နောက်သူရိုက်တဲ့အချိန်မှာလည်းသူရဲ့ဟို identity blue controller ပါတယ်ပါကြအားလုံးကလည်း GDE တင်ပြီးတာအဲ့တော့ကျွန်တော်ရဲ့ဆရာသူတို့ပြောလို့ရတယ်ကျွန်တော်အောင်မြင်လာတဲ့နောက်ပိုင်းရကျတော့ဥကျော်ကျေးဇူးပါတယ်ဥကျော်ကြောင့်ကျွန်တော်အောင်မြင်လာတယ်အဲ့တော့ကျွန်တော်ပြည့်တဲ့ဘွားတော့ကလည်းဥကျော်ကားတွေကြည့်ပြီးရမ်းသဘောကျတယ်ဥကျော်ရိုက်ခဲ့တဲ့ကားတွေပေါ့နော်ဟိုကားတိုင်းကားတိုင်းမှာပဲကျွန်တော်ရမ်းကြိုက်တယ် join ခင်မှာလည်းလူပြစ်လာတယ်ပြောအောင်ပေါ့နော်အဲ့တော့ကျွန်တော် idol က join မယ်အဲ့တော့ကျွန်တော်အချက်ဆုံးသားကိုလည်းကျွန်တော်ဘယ်လိုပြစ်စင်လဲ join လို့မင်းသားပြစ်စင်ကြဒါဦးကျော်လုံးမြင်လာပြန်အဲ့ကြောင့်ကျွန်တော်ဟိုသူ့ဒီဘေးနည်းနည်းစုံလိုက်စုံလိုက်ပြပြောရတဲ့ဇာတ်တွေအများစုอ่ะအဲ့ဒါဦးကျော်လုံးတဲ့လုံလေးတွေဟိတာဒီလိုကားမျိုးဆိုလို့ရှိရင်ဒါဦးကျော်ကာရက်တာပဲပေါ့နော်ဒီ Note 10ဆိုတာဦးကျော်လေးလိုလိုကာရက်တာမျိုးတွေနဲ့လုပ်တယ်အဲဒါကြောင့်ဒါသူ့တော့မင်း join ပြန်ပြောရင် तू อ่ะဒီမျိုးဖြစ်ပါဆိုလို့ကိုကတော့ဖြစ်စေစေလေဒီနေ့ကတော့ဒါ join ကကိုယ့်ရဲ့ဒီလိုရဲ့မှာပါပါလားဗောဒါကျွန်တော်တို့ရဲ့အတင်းဆက်မြင်ဆိုင်ထဲမှာတော့ပါပါတယ်ဒါငငယ်လေးတွေကကျွန်တော်တို့ကြည့်ကြရတော့ဦးကျော်တို့ရောနော်ကိုသားကြီးအများကြီးပါပဲပြောဆောင်နေတယ်နော်အကုန်လုံးနှိပါပါပဲဒါကျွန်တော်တို့ကပဲတော့ပဲကြည့်ပြီးတော့ပဲဟိုလေးလာခဲ့ရတယ်သင်ယူခဲ့ရတယ်ဆိုတော့လေဟုတ်ကဲ့ညိုတမဲမှာဆိုလို့ရှိရင်တော့ဒါအငူတွေပဲကြံခဲ့ပဲတင်လာပဲနော်ဒီမှာဇလေးဆိုတော့ညိုတမဲမှာတော့ကြံခဲ့တာတော့များပါတယ်အဲ့ဟိုအမေကသူ့တတလုံးလုံးမတိုက်ပြန်နဲ့နောက်တော့တည်းပြီးတော့ပဲကြည်လာခဲ့ရတော့အမေကိုစိတ်နာပြီးပြောတဲ့စင်လေးတွေနော်အမေဘာမှအရန်ချစ်လို့ဆိုပြီးတော့မင်းနဲ့ကြာမှနဲ့ဒါအတန်နဲ့ဆိုဒါအတက်ကိုပဲပေးပါမယ်အမေပြောတဲ့စင်ဒါပေမဲ့မထက်မဲ့ပဲထိသွားတဲ့စင်လေးကဥယျာဉ်ထဲမှာဆိုဘယ်စင်နဲ့ပြန်ကြည့်ရချင်းမထိလဲဆိုတော့ဟိုအင်းကိုပြန်လာပြီးတော့အမေကိုဖတ်လိုက်ပြီးတော့အမေမိုင်းကိုသူနမ်းလိုက်တဲ့အနမ်းအဲ့မှသူနမ်းလိုက်တာတကယ်အမေနဲ့သားဖြစ်သွားတာစကားတခုမှပြောသေးသူ့အမေကသူဆွဲအာရပန်နမ်းပြီးတော့သူဖတ်ပြီးတခုနဲ့ပြောလိုက်တာအမေအမေတို့ထမင်းလေးကိုတာလွန်လို့ဟာလူကလေလှက်လှက်လှက်ပြောသွားတာရန်ကောင်းလေအဲ့ခံအမေရဲ့တို့ထမင်းဟောလူအနေနဲ့ကြပြီးပြီမိသားကြောင့်ဘတ်တော်မနေမကြစေအောင်ကေဘီရာစေချင်တာတော့ဟိုကျွန်တော်ခါတိုင်းမှာပါတဲ့လူအကုန်လုံးရာစေချင်တာပေါ့နော်အဲ့တော့ဒီကောင်မှဆိုလို့ကျွန်တော်ထုတ်ဝေးလေရာစေချင်တယ်ဘာလို့ဒီခက်မှာဒီလိုရိုက်ရဲတယ်ပေါ့နော်ကမ္ဘာရဲ့ဝင်တဲ့အမှုပြန်ရရရဲတယ်ကွာကားကောင်းဝင်ပြီးရောဆိုတော့ထုတ်လို့ရတခုဖြစ်တယ်တော့ထုတ်လို့ရသေးချင်တယ်နောက်ကျတော့ဇလိုက်ဇလိုက်ကိုရသေးချင်တာတော့ရသေးချင်တာမဟုတ်ရအောင်ရမယ်လို့ယုံကြည်တာဒါဟိုဒါကတော့သူကောင်းလွားကြည့်လို့ပေါ့နော်သူသူဆောင်ကောင်းလွားကြည့်တယ်ဟိုကာရက်တာရသူပေါက်ကွဲဆင်းနေပေါက်ကွဲဒါပေမဲ့သူ့ရဲ့ကာရက်တာကို control လုပ်တာရန်ကောင်းလာနောက်သူဆောင်နေမှာဆိုမာကြီးပေါ့နော်မာကြီးရန်ကောင်းပါတယ်ဟိုရိုက်တဲ့အတိတာလေမာကြီးရန်ကောင်းတယ်နောက်တယောက်ကတော့ဝင်ဝင်ထဲဂျိုဘီစကေးကတော့ဗမာပြည်မှာလက်ရှိဘယ်သူမှရှင်းလို့မရဘူးကျွန်တော်တင်တာလေတော်တော်ကောင်းလားစကေးကသူ့ရဲ့စတရီယိုမှာထားတဲ့ story talent camera language အကုန်ကောင်းလားသူ့ရဲ့ cropping lighting ဘာမှပြောစရာမကောင်းဘူး perfect ပြည့်စုံပါတယ် cinematic ရမ်းဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ကကောင်းတာကျွန်တော်တယောက်တည်းတုံ့လို့အဲ့တော့အားလုံးကသူ့မြန်ကောင်းတဲ့အတွက်ပုံလုံးရသေချင်ပါတယ်ကျွန်တော် note main ဇက်ကားထဲမှာဒီကားလာကြည့်လိုက်ရင်သိပါမယ်တာအဲ့ကားရဲ့ zoom ချင်းလေးရှိတယ်အဲ့ဇဝင်ချင်းလေကျွန်တော်ခုနပြန်လာတယ်ကပနဲ့ဆိုးနေကြလမ်းကောင်းအောင်ပါလေဒါတချင်းလေးပါလာတာဒီချင်းလေးကဇက်ကိုရမ်းပို့ပေးတာလို့ဒါအဲ့တချင်းလေးကိုတော့ဆရာတရားမောင်ရေးပေးထားတာပါကိုတရားမောင်ကအက်ကားမှာကျွန်တော်ချက်ချင်းအပြင်လူမြကြီးလုံးဝမယူပဲမြေတားနဲ့ရေးပေးထားတယ်သူကမြေတားနဲ့သူကချက်ချင်းမြေတားချက်ချင်းအမြေးထားတဲ့အမှုပြလေးတစ်ခုဖြုတ်လို့လာတယ်ကားနဲ့အရန်လိုက်တယ်အရန်ကိုတမုံဖြတ်နိုင်တဲ့ချင်းလေးပါအဲ့တော့ကိုတရားမောင်လည်းရန်ချစ်တူတင်ပါတယ်နောက်ကျေးဇူးတင်နေတာကတော့ကျွန်တော်လင်းနစ်လူမြလောကနားထားပါတယ်လူပြန်လောကနားထားပြီမဲ့အခုလင်းနေတာကာလာနားပြီးတဲ့အချိန်မှာကျွန်တော်ဒီလူပြန်လောကနဲ့ပြန်ရောက်လာတယ်ကျွန်တော်ဒီတပတ်နောက်ပထမဆုံးရှင်တို့တမင်ပြည်တယ်တွေရောက်လာတဲ့အချိန်မှာကျွန်တော်ဟိုဟိုဒိုက်တာပေါ့ဆပ်ပွားတယ်အမြဲတမ်းအရေးလိုမိုးပေးတာလေကျွန်တော်ဆရာတွေရှိတယ်ဒါဆရာဝင်းငိမ့်ဆရာဝင်းငိမ့်တို့ဆရာဦးမြခိုင်တို့ကျွန်တော်ဆရာတွေကျွန်တော်ဘွေစိုးဦးဖျားလေးခေါ်ပြရတယ်ခေါ်ပြချိန်မှာဆရာနှစ်ယောက်ကလာကြည့်ပြီးတယ်ကြည့်ပြီးကျွန်တော်အားပေးစကားပြောတယ်အဲ့လိုပဲနောက်ကျွန်တော်ချစ်တဲ့ပထမဆုံးရောပါလို့ရှိတော့ပုံတော့ပထမဆုံးဆိုလို့ရှိရင်ကျွန်တော်အမြဲတမ်းဟိုဒီလို့တယ်မလို့ပြင်ဖုန်းနဲ့လည်းဆက်တယ်ဒီသူကဘာလုံးနေလဲဆိုတာလေအကျွန်တော်မရိုက်ဘူးလို့အဲ့လိုပေါ့နော်မီဒီယာမှာအသီးသီးမှရှိနေတဲ့လူတွေအားလုံးအရင်လိုပဲကျွန်တော် warmly welcome ကြိုဆိုကြရတယ်နောက်ကျွန်တော်ကားကိုဒီနေ့ထိပေါ့နော်ဒီရုံတင်တဲ့နေ့အထိကိုတို့မျိုးစုံဝိုင်းရံပြီးတော့ဟိုကျွန်တော်အနှမြတည်သက်စားရမှာပွက်လက်တင်မှုဘီယာဝမှုတက်ကိုပံ့ပိုးတယ်အဲ့အတွက်ကျွန်တော်တကယ်ကိုရှင်နေရတိုက်လိုက်လဲလဲ
ီဒီယာတီတီမှာရှိနေတယ်ကျွန်တော်မိတ်ဆွေတွေအားလုံးလူတစ်ပင်ဝိုင်းရံပေးခဲ့ကြတယ်မီဒီယာတီတီကလူတိုင်းလူတိုင်းပဲပဲပဲအားလုံးကိုအရန်ကိုကျေးဇူးတင်ပါတယ်။နောက်ကျွန်တော်အခုလိုဝိုင်းရံပေးသလိုကျွန်တော်နောက်နေ့မှာလည်းအခုလိုပဲကောင်းမွန်တဲ့စကားတကားရွတ်ရှင်ရွတ်ရှင်နဲ့တူတဲ့စကားတကားဖြစ်အောင်ဖက်ကြိုးစားပါမယ်။ကျွန်တော်ဝိုင်းရံပေးတဲ့သူတွေအတွက်ဟိုနေရာတိုင်းမှာဝိုင်းရံပေးအောင်နှက်အောင်ကျွန်တော်ကြိုးစားပါမယ်။နောက်တစ်ခုကတော့ဒီနေ့ကျွန်တော်ပီတီစားခဲ့ရလို့ပေါ့နော်။ဝရမေရွတ်ရှင်ကောင်ကိုအခုလိုအော့အောင်နေလားအားပေးနေပြည့်တဲ့ရန်အောင်ပါတယ်ရန်ပီတီလည်းဖြစ်ရတယ်ရန်လည်းပျော်ပါတယ်အဲ့တော့နာယုရှင်ချစ်မြတ်နေဆိုတော့အားပေးနေတယ်အမေရှင်ပြည့်တဲ့အားလုံးအားလုံးကျေးဇူးတင်ပါတယ်